မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီရာညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇွန်လ23ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနိုင်ဆုံးမူချိန်များကတော့နေပြည်တော်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်၊ရှမ်းကုန်းမြို့မှာ25ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆက်စီယံ89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖောင်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်သင်တင်မှာတိမ်ထူထနေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်သင်တင်မှာတိမ်ထူထနေပြီးကြံဒေသတွေမှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်မင်္ဂလာပင်လယ်အချိန်ဒီမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအာသင်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြမကံရံတရှောင်းနဲ့ကံလုံပင်လေပြင်းတို့မှာ6ပေမှာ10ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကြချင်းစကိုင်းတိုင်းဒေသကြီးတစ်ပိုင်းချင်းပြည်နဲ့ရခိုင်ပြည်နဲ့မန္တလေးတိုင်းဒေသကြီးချင်းပြည်နဲ့မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစစိမ့်နေကချင်ပြည်နဲ့ချင်းပြည်နဲ့တောင်ပိုင်းနေပြည်တော်ကယားပြည်နဲ့ပကိုးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရာဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမူထေချုံရွာပြီးကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ရခိုင်ပြည်နယ်နဲ့အေရာဝတီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမူချီနိုင်ပါတယ်။နေပြည်တော်နဲ့နေတော်အိုက်တို့ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမူထေချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထိကျုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆက်စီယံ97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ကျုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ35ဒီဂရီဆက်စီယံ95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာမူပူလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။